ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ကျော်လန်ရေးကမပြီးသေးပါတဲ့။ယနေ့သတင်းအထူးများရှိသည့်တဲ့ပြောပြပါပြီလူမြတ်ကျော်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ဧပြီလ3ရက်နေ့ညခင်းပိုင်းတင်ဆက်မှုများမှာကြိုဆိုပါရဗျဒီကနေ့ညမှာတော့ကျွန်တော်တို့ဝမ်းသာစရာဝမ်းသာအေးလေကွန်ဘော့မြူတူရမယ်တင်းထူးတင်းကောင်းတွေရှိပါတယ်ဗျအယူစွာကျွန်တော်တို့ဟင်းကနေဟာကနေဖြစ်သွားစေတဲ့မြဝတီနစ်ခွန်ငါတက်အနီးတဝိုက်ကို Canary PDF ပူပေါင်းတက်တွေဒီကနေ့ drone နဲ့ဘုံကျဲတိုက်ခိုက်ခဲ့ပါတယ်နစ်ခွန်ငါတက်ကကောင်းနေပုံနေတဲ့ဂိုတောင်တဲကိုဘုံကျဲချခဲ့တယ်ဆိုတဲ့တင်အတီးပြပါတယ်နောက်တစ်ခုကကျွန်တော်ပြောပြမယ်မြဝတီမှာအရဝစ်တွေနဲ့ရခွေးအကောင်ပေါင်းမြောက်များစွာပုံအောင်ပြီးတော့အကယ်၍တိုက်ပွဲဖြစ်လာခဲ့ရင် uniform ချက်ချင်းဝစ်လက်နက်ကင်ပဲဆိုတဲ့တည်င်းနေထပ်ပေါ်နေပါတယ်တိတိကျကျလို့တောင်ပြောလို့ရတဲ့အခြေအနေမျိုးဖြစ်ပါတယ်နော်အဲ့တော့မြဝတီကိုလက်နက်တွေခဲယမ်းတွေလူသူတွေပို့နေတာဟာရဟရင်နဲ့ကြီးပဲမဟုတ်ပါဘူးနော်ကျွန်တော်တို့ AC ကားတွေနဲ့ပို့နေတာဖြစ်ပါတယ် AC ကားတွေကိုထောက်ကထိုးလမ်းတလျှောက်မှာဂိတ်ပေါင်းမြောင်များစွာကပတ်ဆက်ကောက်နေတော့လဲစစ်တပ်နဲ့လက်နက်တွေခဲနေပါလာတဲ့ကားတွေကိုတော့ကောက်မကောက်ကျွန်တော်တို့မသိဘူးဒီအချက်ကိုများများသိအောင်တိုင်းမီလုံးသိအောင်ဝိုင်းပြီးတော့ပြောပြကြနောက်တစ်ခုမောင်တော့ရခိုင်ပြည်နယ်မောင်တော်ရရှိမောင်တော်ရရှိတယ်ဆိုတာကဘယ်လိုရသွားလဲဆိုတော့ကြီးကန်းပြင်ဌာနချုပ်ကိုတိုက်တာအေတိုက်တာမနိုင်မမပူနဲ့အေတိုက်တာနမမနှစ်နမမ30စခွေးအကောင်1900လောက်ခွေးပြေးပြရပါတယ်ကြီးကန်းပြင်ဌာနချုပ်ပြင်ဖြူဌာနချုပ်တွေကစခအကောင်1900လောက်ကညင်ကြောင်းစီးပွားရေးစုံတွေကိုခွေးပြေးဝက်ပြေးပြေးရပါတယ်ရခိုင်တက်တော်အေးအေးရခိုင်တက်တော်အေးအေးအကိုထွန်းရေနေပြည်တော်ဒီတက်ကျိတ်လိုက်ရမလားဆိုတဲ့စကားအမြဲတမ်းနားထဲမှာကြားရောက်နေပါတယ်အကိုထွန်းရေနဘခါဒီတက်ကျိတ်လိုက်ရမလဲဆိုတော့တက်ကျိတ်လိုက်ရမလားဆိုတဲ့စကားနားထဲမှာအမြဲကြားရောက်နေတယ်လို့အကိုထွန်းရဲ့ဇွဲသက်သည့်လုံးလခွန်အားအကိုထွန်းရဲ့ယုံကြည်ချက်အကိုထွန်းရဲ့အမျှော်အမြင်ယုံကြည်ပါတယ်မကြပြီးမှအကိုထွန်းရဲ့ဥဆောင်မှုနဲ့ရခိုင်တက်တော်အေအေအာရခတက်တော်အေအေရဲ့အဟိုအစည်းကောင်းမှု COC ကောင်းမှု COC ဆိုတော့ Code of the Command ဒါရီယာတချို့ကမစက်ကပြောပြမိလက်တွေ့မှာမလုံနိုင်တဲ့လူတွေလည်းရှိပါတယ်ကျွန်တော်တို့အကိုထွန်းတို့တက်ကိုနမူနာယူစံပြအဖြစ်နဲ့ဒီတော်လန်ရေးပါဥဆောင်စည်းစင်းတာဗျကျွန်တော်တို့တော်လိုင်းကြီးကအကိုထုံးတော့အခုတနစ်တောင်မပြည့်သေးဘူးတိုက်တာတနစ်ပဲဟုတ်လဲ3လတော့ပြည့်သေးလားတပြည်နယ်လုံးရတော့မယ်ဗျာအားချလိုက်တာအခုထွင်နော်အဲ့တော့ဧပြီလ30ရက်နေ့မှာမိုက်ခရိုတောင်စကန်ကိုလည်းရရှိထားပြီးမောင်းတော့မှာမောရဝတီအင်းတင်ဥတော်အလဲတန်ကျော်မြို့သူကြီးစခန်းနေအပင်စခန်းပေါင်း10ခုနီးပါးပဲကျန်ပါတော့တယ်ရခိုင်ပြည်နယ်တောင်ပိုင်းတစ်ခုလုံးထိုးစစ်ဆင်လာပြီးမြောက်ပိုင်းကတော့လက်ဝဲပိုင်ညရှိသွားပါပြီ။ဒါအကိုထွန်းအကိုထွန်းပြီးတော့ကျွန်တော်တို့ကရင်ဘက်ကြည့်လိုက်ရအောင်။ကရင်ကြိုင်းစိတ်ကြီးမှာကျွန်တော်တို့ရဲ့ဂျက်ကီချန်အောင်မဟုတ်ဂျက်ကီချန်မဟုတ်ဒေးဗစ်ချန်ဘိုဆော့ရဲ့စေဝါဦးဆောင်တဲ့ Lion Battalion စစ်ကြောင်းကြိုင်းစိတ်ကြီးမျိုးနဲ့တောင်သွန်းစခန်းကိုလုံးဝတိမ်ပိုက်ရရှိအောင်မြင်သွားပါပြီ။တောင်စုံစခန်းကကြားတုံးသူနဲ့တံဖြူစက်လမ်းမှာရှိတဲ့စခန်း။တောင်စုံတောင်ကလေး
တံပြူစီရဲ့ဖရာသုံးစုမော်လမြိုင်ကျိုင်းစိတ်ကြီးဆိုတော့ကရင်ပြည်နယ်မှာကြိုက်တုံမြို့ကိုကဲနယ်လေးပူအောင်တက်တယ်သိမ့်ပိုက်ရရှိထားပြီးအခုချိန်ဆိုကြိုက်တုံမှာမုချီမူဤစကန်တကူပဲကျန်တော့အဲ့တော့မြောက်ဒီနောက်ဆက်တွေသတင်းအရာနှစ်ခုငါတက်ကိုဒရုန်းနဲ့ဘုံနေကျဲတယ်နှစ်ခုငါတက်မုံနှစ်ခုငါတက်အနီးမှာရှိတယ်ခွေးဘုံဘုံနေရတဲ့ကောင်ကြီးခွေးလူနေခွေးလူစားခွေးစိတ်ဝင်နေတဲ့ခွေးစစ်တပ်ကိုဘုံကျဲတိုက်ခိုက်မှုတွေလုပ်ခဲ့ပါတယ်မကြခင်မှာမြောက်ဒီတိုက်ပွဲပြန်ဆနိုင်မလားမြောက်ဒီတိုက်ပွဲကမြောက်ဒီမြို့ရရှိခြင်းမြောက်ဒီမြို့သိမ့်ပိုက်ခြင်းဆိုတာဟာတာမန်ဖြစ်စဉ်တစ်ခုပါဒါပေမဲ့မြောက်ဒီတိုက်ပွဲမြောက်ဒီမြို့သိမ့်တိုက်ပွဲမြောက်ဒီထိုးစစ်ဟာအာဆီယံနဲ့အိန္ဒိယထိုင်းကနေထိုင်းနိုင်ငံကြီးအပေါ်မှာအင်မတန်တက်ရောက်မှုကြီးပါတယ်မြောက်ဒီရဲ့စစ်ပွဲတိုက်ပွဲအဖြစ်ဟာ KNU နဲ့တော်လန်ရဲ့ဂုံတိတ်ကတရက်ကိုရရှိစေမှာဖြစ်ပါတယ်အဲ့တော့ယုံကြည်တယ်ရှားလိမ့်မယ်လို့ယုံကြည်တယ်မလုတ်ချင်လို့သာမရရင်မရမယ်လုတ်ချင်ရင်တော့အကိုထုံးတော့ပဲကြည်ပါနေပေါင်း90ကျော်တက်တန်းရှိတဲ့ KNU လို့တော်လိုင်းတက်ဖွဲ့ကြီးကတိုင်းတော်လိုင်းတက်ဖွဲ့ကြီးကအကိုထုံးတော့ဆိုတဲ့အရခတ်တက်တော်အေးရာ KNU စီမှာစစ်ပညာအခြေခံတင်ပြီးတော့မှ KIA မှာသွားပြီးတော့အရာရှိတင်တန်းတက်ခဲ့ရတဲ့သူတွေဗျအခုအကိုထုံးတော့ရခိုင်တက်တော့အေးအေးအရကတက်တော့အေးအေးတော့ရခိုင်တပြည်နယ်လုံးကိုရတော့မယ်ကင်းနူတကယ်လှုပ်ရင်ဘာလို့မရမှာလဲတကယ်မလှုပ်တာလားမလှုပ်ချင်တာလားမလှုပ်သေးတာလားလှုပ်မှလားဆိုတော့ကျွန်တော်တို့စက်ကြည့်ကြရအောင်ပါဘို့ဒါတော့စီရေးတရင်းနေဖြစ်ပါတယ်စီးပွားရေးပြတ်မှတ်ကြီးတစ်ခုကိုဒီကနေ့ထပ်မံတိုက်ခိုက်လိုက်ပါတယ်မနေ့ကလက်ပတောင်းတောင်ကျင်းနီစီမံကိန်းကိုကျင်းတယ်လာတဲ့ကားတွေကိုလုံခြုံရေးပေးတဲ့ရှင်နန်းကိုပေါ်ခွဲတိုက်ခိုက်မှုကင်းထန်စွာလုတ်ခဲ့ပြီးတော့မိုင်းမောင်း30နီးပါစီဝိုင်းပြစ်မှတ်လက်ပတော့တောင်စီမံကိန်းကြီးကိုဘယ်အချိန်ဘယ်ကာလမှာဘလို့ထိုးဖောက်တိုက်ခိုက်မလဲဆိုတာစောင့်ကြည့်စီဝိုင်းပြစ်မှတ်ဖြစ်တဲ့ရန်သူဝင်ငွေကုတ်ဝင်ငွေဆိုတဲ့သဘောတရားဟာလက်တွေ့ရအကောင့်တွေပေါ်လာတဲ့နောက်ထပ်ဖြစ်စဉ်တစ်ခုကြောက်ခွဲလက်ပံတို့အရာတော်ရင်းနှီးမြေကို PDF ပူအောင်တက်တွေတိမ့်ပတ်ရရှိသွားပါပြီအဲ့တော့မကွေးတိုင်းမှာနိုင်ငံမဲရင်းနှီးမြေ၅ခုရှိတဲ့ထဲမှာကြောက်ခွက်လက်ပလို့အရာတော်ရင်းနှီးမြေလဲပါဝင်ပါတယ်။နောက်ထပ်ဇပယ်တာကြီးတောင်ဒီရင်းနှီးမြေဟာတော့ပြည်ရတွေရဲ့စည်ရေးချင်းချောက်မှုကြောင့်မလဲပတ်နိုင်ပါ။မကွေးတိုင်းမှာလက်ရှိရင်းနှီးမြေနိုင်ငံမဲရင်းနှီးမြေအဆင့်၂ခုရပ်ဆိုင်းနေပါတယ်။အဲ့တော့အရင်ရင်းနှီးမြေတွေကို PDF တွေကပြည်သူ့ကာကွယ်ရေးတပ်တွေကအုပ်အုပ်စစ်စစ်ကောင်းကောင်းနဲ့ရင်းနှီးမြေပြန်ထုတ်နိုင်ရင်ရန်သူဝင်ဝင်ကိုယ်ဝင်ဝင်ဖြစ်လာမှာပါဝယ်မဲ့လူမပူနဲ့ရင်းနှီးသာရအောင်ထုတ်ဝယ်မှာဟုတ်တယ်နော်ဆိုတော့လက်ရှိအချိန်မှာတော့ဒီရင်းနှီးမြေတွေကိုဖက်စစ်တပ်ကဘုံကျဲလို့အချို့ဆက်ပစ္စည်းတွေပျက်စီးနေလို့လောလောဆယ်မလဲပတ်နိုင်ပြီပါဒါပေမဲ့ရန်သူရဲ့ဝင်ငွေတွေကိုကျွန်တော်တို့ဟာတစားချင်းတစားချင်းနဲ့တင်းယူပြီးကိုယ်ဝင်ငွေဖြစ်လာအောင်လုပ်ယူရမယ်ဖြူဟာကတော့စတင်လို့လာပြီးလို့ပြောလို့ရပါတယ်။လက်ပတော့တော့ JD စီမံကိန်းကြီးကိုလည်းတင်းပိုက်လို့မရနိုင်ဘူးထင်လား။မကွေးတိုင်းကအခုရင်းနှီးမြေတစ်ခုရပြီ။နောက်တဲ့တစ်ခုကမလဲပတ်နိုင်ဘူးရှောင်းအောင်တင်းပိုက်။ရှိတဲ့ရင်းနှီးမြေတွေတင်းရှိတဲ့ JD စီမံကိန်းတွေတင်းကျောက်စိမ့်လောက်ွက်ဒီသိနေဇက်ကုန်ရေးဘိတ်ဒီအကုန်သိတောင်းဝေးပိုင်လိုင်းကြီးကိုသိတောင်းဝေးပို့ခြင်းငါတို့တက်ရအခွန်ဆောင်ပေးဟုတ်ငါတို့မဆောင်ခွဲမှာဒါမို့ရဲရဲတင်းတင်းတော်လန်ရေးကိုတော်လန်ရေးလို့စစ်ကိုစစ်လို့ဆောင်ရင်ဆောင်ရမှာဆောင်ရမှာနိုင်ငံတကာအသီးပတ်ပြူမှုအဲ့နိုင်ငံတကာဆိုတဲ့ဟာတွေအသီးမတ်မပြူတဲ့အဂျပ်ဖတ်တာလီဘန်လीအာဖဂန်နစ္စတန်ကိုရအောင်တိုက်ပြသွားတယ်ကျွန်တော်ပြောချင်တာကသူတို့အဂျပ်ဖတ်လို့တက်ခဲ့တဲ့တာလီဘန်ဟာအခုအာဖဂန်နစ္စတန်အစိုးရဖြစ်နေပြီအဲ့တော့လူတွေရဲ့ထင်မြင်ချက်တွေလူတွေရဲ့ယူဆချက်တွေလူတွေရဲ့ဒဇိမ့်နှိမ့်မှုတွေပေါ်မှာရှောင်ဝါးမနေကြပဲ
tolan yi wu tolan yi ne tuwa, siku si ne tuwa. Piat piat da da, yandu wen wen ko wen, yandu jimie ko jimie, yandu lana ko lana sore. Tabodea jayari wu ladwe akauntre po muji, satin temi lo. Chano, titi cha cha taito maare. Now that the ring on the hood, testing, pure maybe, as a TV, as a see. Sit cozy go take kai domelu chinya light party. So, Tina Tolay, tough way with her. The Zuru Zide, Nino, Tajame, so in, Tipoya, Tala, Macha, Buru, Chino, Ye, Amakan, pure ye barry, Avia. Tabi me, do yenet, do that, do a dane, do a toa. Do you see one, do yet the hoodie. Shinny Lee Jaro. Mimi de goye gonza ye doga. Dilo makakejava ungalu. Time ye gonza yegu. Uza pejabaro. Loat nebabi. Aniza donjano ubama da ku pe me. Deo bima dipini loa kurumia. Dipin kojin. De luta mugedo pitan chile. Tabime do dumiandang anima kode. Penang a little aniza do. Pama bima la kode. Agu bama bi di pu long pin piavi. Canaya dilo yedemia. Kanzani jayare. I kanzani jayara go piangido. Sigong siya. Kobi go jido sutagedu. Piazaga chinga yu. Pidiari takalu. Da alaini piacido. Mima pina ima bunibia. Ha ha ha. Machimbiaro. A ye chin chi yi. A chicken liasim. Migo pina lo. Mimi pina ime minga mina dalu chini di la mala. Lesi mido maoma pina. Time ego leba o malona. Pidu lurugo. Tame wao mo juina imbene. Say gushimi tamara yu majune. Tobidu lurugale. Agu pumabia. Agu tabu mame. Agu tibine sajame. Haluda. Kamea tibina. Aguza. Agu pao. Agu jira mohobu. Ne pao miao miazoa. Mahabua, Nibua. Planning it, Wajaya, Abia. Tonang and Doluduha Sabi Jonga and Jaya Umaba. A deep pinya and Yambinari Piziame, Pinya Zore, a chicken. A chow de yabu, says he, Nanga, the Bopapu General. Tamami, allo to wine choosa, Jaya Umaba. Pinya Zura thing and jet. P. Pinyam, hobu. Maybe go by Draco, Yambinya, Sinjino, Diane, two pouch, straight on it. Tobau, tweet tore. Ponsan te yaku, pura pipari. Ado, tava, tari bjoin, she doame, eh? Geno choyai. Digging it okay, yakai. Shan, locamuri, shidru, magui, locamuji, shiva. Locamuri, a tiny pine, sale kuma, sale kulo, nyadampe, kayada, mok, simye hidane, sitchi dango. Baduga sa lo biro, baduga uso, baduga pegedo, lo mesure. A yeso muri, tonso muri, supwe muri, pinsin muri. Lobo, lo nibi, lo anibi, a yediji, ni, an edi, ni, loacha, pibari, wanted, lo jenama hopao. Take a time you go, kate demo, say goo shire. Take a tolan ego, two on lome, say goo shino. Lako didi matidi pay that chai chai machai chanoru samaya wali. Ero an uji go diniagani vio. A two tight tone. Taina yo tola interporine, nanga ye, the bodu nimu, see it the bodu nimu. Amyan sawyaba. Tinja de jare, the bodu nimu, Lurugo, chabyaba. Seudi kausi, pueba, sit dila, dina nemiriga. Lurigo, seudi kausi ma. Se uzi diosi ta se uzi consiga leja, yujere, se uzi jone. Tatuin the dan, tamai, lando, alma, a tan da tan, dene, general, yoko, clean jayame, a chain, yoni babi. Pidulurusurale, a miem luna muno. Adamu, conajano, mietebore, yandu, when we go wing with a chapu, mamejan and alu. Pidu, kawe, tadri, pidiadri, tola, and jevo, yuza, tidiga, lu, a palma, that son, boasun, tiny, yes, or a dignitino, miemi. จ้าซုံးก็ได้เย่บ่เดียวเอง 1 เนี่ยอ้อมไม่ป่วยคันหน้าโหจนตะแกอ่ะอเจ๊ะแช่บิไม่เปล่าหรอกกูอฉิ่งตะสักกั่นจาเลยจนเราနိုင်ငံငရေจ่าตะสักกั่นปูจาเลยบ่
Ero, nangene, time ni dua. Ngaru mana pihon dua. Ngaru mualin je dua. Ngaru nayaun time esure tanai thane. Asyong mupi macin ngaru nai. Asyong pi bu surale. Maala sekurang macine. Ngaru mana nayaun time lu. Tini agan ye. Tini jeja lumia coba. Piala ipar. Tini rodila bawa.